မေးလျော့တတ်သည်ကျမလက်ထဲမှာကန်ထားသည့်စာရွက်ပိုင်းလေးမှာမိုးရေဖြင့်ဆူဆွဲနေပြီစာလုံးတွေကတော့မင်းဖြင့်ရေးထားတာမဟုတ်လို့ဖတ်လို့ရနေလိမ့်ဦးမည်အခုနေမိုးသေးသေးမှဖြတ်မဖတ်လိုက်နဲ့ဦးရေနူးနေသည့်စာရွက်သည်မိုးရေချိန်ဖြင့်ဆုပ်ပြဲသွားနိုင်သည်မဆောက်စွာမြင့်တက်သွားသည့်အဆောက်အဦဝင်ကွန်ကရစ်ကားလမ်းကိုမိုးရေဆံများကြားကိုကိုယုံလျက်တက်ရသည်ဒီအဆောက်အဦမှနေသူတွေဒီကိုပိုင်ကားရှိသူတွေကြည့်ဖြစ်လေမလားအဆောက်အဦစီတို့လူသွားလန့်လုံးဝမရှိကားသွားရကွန်ကရစ်လမ်းကိုပဲအသုံးပြုရတော့မည်အမှတ်906ပင်လယ်ပြာကွန်တိုလာရင်းကိစ္စမေးလျော့ခြင်း theory စာအုပ်ယူရန်အောက်ဖက်ကစူပါမားကတ်တွင်အိယာခင်းဝယ်ရန်နေ့လယ်2နာရီအိမ်အရောက်ပြန်ရန်ကားခရီးလမ်းတစ်ဖက်မှာကောင်းပြီပထမဆုံးစာကြောင်းကပထမဆုံးဆောင်ရွက်ရမည်လို့ပေါ့အမှတ်906ပင်လယ်ပြာကွန်တိုတိုက်ခန်းရှေ့တက်မှာမြင်နေရသောအပြာရင်ရင်အတွဲလိုက်အထက်မြင့်တိုက်ခန်းစုကြည့်သည်မိုးတဲတဲအောင်မှာပို့ပြီးမှိုင်းမှောင်နေသည်မျက်နှာကိုပတ်နေသည့်မိုးပေါက်တွေကကြမ်းတမ်းအေးဆက်သည်မိုးရေတွေကတစ်ကိုယ်လုံးကိုဆွဲဆူသွားအောင်လေးလံစွာတွန်ချနေသည်ကားကိုဒီထိမောင်းမလာခဲ့မိတာဆိုရယ်ကားတက်ရမယ့်ကွန်ကရစ်လမ်းသည်ရှေ့လင်းတက်ရတော့တမျော်တခေါ်ကြီးမြင့်မတ်ကွေ့ကောက်လေသည်အိုးဒါပေမဲ့ထိုမြင့်ကြီးကကားဖြင့်တက်ရင်ကားဆက်သေးပြီးနောက်ပြန်လန်ကြမှာစိုးရင်စရာအိမ်မက်တွေထဲမှာကျမကားမောင်းတိုင်းကားကဆက်ရက်ပြီးနောက်ဖက်အနိုင်ပိုင်းတို့ပြန်လိုက်တာတို့ဆက်နိုးမရတာတို့စုံနေတာပဲကျမကားကလည်းတကယ်ပဲဆက်သိပ်ကောင်းသည့်အစ်စ်ဆက်ကားမှမဟုတ်ပဲဆန်ဖရန်စစ္စကိုလိုနေရာမျိုးဆိုးလိုနေရာမျိုးမှများမောင်းရရင်ပြီးပါလေရောအင်းလေအဲ့ဒီမျိုးတွေမှာနေရရင်လဲကျမကားအတွက်ယခုပေးရသည့်ငွေနဲ့ဆိုငါးဆပုတ်ကောင်းသည့်ကားကိုစီးနိုင်ပြီလားပြီအဲ့ဒါတွေမတွေးပါနဲ့ကားဆက်ကောင်းသည့်ဘက်ထောင်တရသည့်လမ်းကချင်းချင်းဟိုဘက်ဒီဘက်တတိုင်းနှိမ့်နှိမ့်ဖြင့်ကားထားသေးသည်ကားကိုယ်ထဲသို့မဟုတ်ဘန်ပါနှင့်တတိုင်းပုတ်မိဖို့များသည်မယူတာပဲကောင်းပါလေကားပတ်ကဲဝင်ဝရှိအပြာရောင်ဝစ်စုံဝစ်လုံချုံရင်အဆောင်နှုတ်ဦးအားကျမကိုအထူးဆန်းတဲ့ဝါကိုကြည့်တယ်လို့ကြည့်နေ၏ဦးကားတက်တယ်လမ်းလူမတက်ရဘူးလို့ဘသူပြောလဲဘသူမှတော့မပြောပါဘူးသို့တော့သူတို့အံ့ဩမှာပေါ့ဒီအဆောက်အဦတွေစီသွားဖို့လဲစူပါမားကတ်ထဲကနေဖြတ်ပြီးဓာတ်လေကစီးရင်ရောက်တာပဲ။ဒါပေမဲ့သူတို့မသိတာကကျမကဈေးဝယ်စင်တာကနေဒီကိုလာသည့်ဓာတ်လေကကိုမချတဲ့။ကားပတ်ကင်အဆောက်အဦအောက်ရောက်တော့ရုတ်တရက်မိုးတံမှလွတ်သွားသဖြင့်နွေးသွားသည်။မိုးရေဆွဲနေတာကတော့ခဏနေရှောက်သွေးသွားမှာပေါ့။ကားရရနေရာတွေကိုသူ့အမှတ်သားနဲ့သူ့အကန့်လေးတွေလှုပ်ထား၏။ကားတွေအပြည့်မရှိ။တချို့နေရာမှာကွက်လက်တွေဖြစ်သည်။ကားအတော်များများသည့်အဖြူရောင်ဖြစ်သည်။ကားရရအဆောက်အဦဟိုဘက်ကအပြာရောင်ရင်ရင်အဆောက်အဦမြင့်ကြီးစီသူအကူမှတစ်ချက်မိုးဆွဲရအောင်မီမိုးမဆွဲသေးခင်ဒီမှာဆာရွက်လေးကိုထုတ်ကြည့်လိုက်ရမလားမဖြစ်သေးပါဘူးဒီနေရာကိုကိုလာနေကြမဟုတ်မှအဆောက်နေတိကုန်လိမ့်မည်တက်လေကားရဲ့ရောက်တော့မှထုတ်ကြည့်ပြီးအခန်းနံပါတ်ဖတ်ရင်လည်းရတာပဲဟမ်နေပါအောင်တက်လေကားမီးရောင်ရှိရလားအိုးရှိရမှာပေါ့ထားလိုက်စမ်းပါကျမဒီဘက်အဆောက်အဦမှဟိုဘက်သို့ကူးဖြတ်ပြေးလိုက်သည်ကွန်ကရစ်ဒေးကြီးအပြင်မှာခြေထောက်ကိုရှင်ပွက်တူရေအရေတို့ဆင်မှာမစိုးရင်ရတော့လေအထက်မှာကမိုးကတဲတဲမဲရွာနေတော့ကိုဖြတ်သွားဖြတ်လာလူတယောက်မှမစုံတွေ့ရအဆောက်နှစ်ယောက်ကလွဲနေကျမသည်တူဦးသေးတော့လှုပ်ရှားသွားလာနေသည့်တက်ရှိဖြစ်သည်ခွေးတကောင်ကြောင်တမီးမှလည်းမတွေ့ရလူတွေအပြင်မထွက်ကြဘူးလားထွက်စရာအကြောင်းမရှိကြဘူးလားဒါဖြင့်ကျမကတော့ဘာအကြောင်းကြောင့်ဒီနေရာမှာရောက်နေရတာလဲကားတွေကိုခက်ဆောင်းဆောင်းနေထားဖြင့်ရက်ဖို့နေရသတ်မှတ်ပေးထားခြင်းဖြစ်တော့လေကားတစီကသတ်မှတ်မြင်းဝါကိုမလိုက်နာပဲတက်တက်ကြီးရက်ထားသည်ကားကတော့ကောင်းစားအဖိုးမနေထိုက်သည့်ကားဖြစ်သည်သို့တော့စီးမြင်းလိုက်နာမှုတော့တုံညပဲသူကရက်ထပုံကြောင့်သူ့ဘေးနှစ်ဖက်ကကားတွေနေရပြက်ရင်းရလိမ့်မည်အဆောင်တွေကကားတစီစီရက်နာဖို့နေရယူရင်ကုညီပေးနေကြမဟုတ်ဘူးလားဒီကားကဘာဖြစ်လို့မကူညီလိုက်ကြသလဲကားမောင်းသူကဘယ်လိုလုံမို့လဲအင်းလေအဲ့ဒါကျမနဲ့ပါဆိုင်လေကျမကွန်တိုအဆောက်အဦအောက်သို့ရောက်သည့်အခါခက်လန်လန်မှလူတယောက်ရှောက်လာနေသည်ကိုမြင်ရသည်။သူကြွကြွအိတ်ဟောင်းတစ်လုံးအပြည့်ခက်လေးလေးအရာဝတ္ထုတွေကိုဆွဲလာသည်။ကျမတို့ရောက်နေသည့်နေရာသည်တိုက်ခန်းများ၏အောက်ကားရက်နားရက်နေရာဖြစ်သဖြင့်လူသွားလူလာမရှိ။မေးမြန်းစရာလူဆိုလိုဟိုဘက်အဆောက်အဦမှကြံရစ်ခဲ့သောလုံခြုံရေးဆောင်နေတာရှိသဖြင့်ကိုအားကိုကိုကကိုသွားရမည့်တိုက်ခန်းကိုရှာဖွေရန်ရှိတော်၏။ဆော့ဆော့တော့အဆောက်အဦကိုမေးမြန်းခဲ့မြင်ကောင်းသာ။ထို့လူသည်ကျမနှင့်တက်တက်ရှောက်လာနေ၏။သူကျမကိုလှမ်းကြည့်သည့်အချိန်မှာဆူဆူရဲရဲနိုင်လာသည်အခုအချိန်မှာစာရွက်လေးကိုထုတ်ကြည့်လိုက်ရင်ဒီလူကကျမလည်းဧည့်သည်မှန်သိသွားလိမ့်မည်အဲ့ဒါကောင်းပါမလားကျမ၏ညာဘက်ခလန်လန်မှာဓာတ်လေကားကိုတွေ့ရပြီဓာတ်လေကား၏ဘေးမှရိုးရိုးအုပ်လေကားကိုပါမြင်လိုက်ရသည်ထိုနေရာသို့ခက်သွက်သွက်လျှောက်သွားစဉ်ထိုလူကလည်းထိုနေရာသို့ဦးတည်ကခက်သွက်သွက်လျှောက်လာနေသည်
ကျမသာသူ့ကိုကြည်နေရင်သူနဲ့အကြည့်ချင်းထဆုံမှသိကြသည်။ထို့ကြောင့်သူ့ကိုမကြည့်ဘဲဓလေကားဘက်ကိုသာကြည်လျက်ရှောက်သွားလိုက်ရသည်။လူပြက်လက်တော်ကွန်တိုတိုက်ခန့်ကြီးအောက်ခြေတွင်သစင်းတရားကိုကျမအားတခုခုအန်တရာမပြုတ်ဘူးဟုယုံကြည်စိတ်ချမထားနိုင်ပါ။ဓလေကားခလုတ်ကိုနှိပ်ပြီးခေါ်လိုက်သည့်အချိန်တွင်သူကကျမနောက်သို့ရောက်လာပြီ။လက်မကြည့်ပေမဲ့သူ့လှုပ်ရှားမှုနှင့်သူ့ကိုမှအနံ့သက်ကြောင့်သူရောက်လာပြီဟုသိလိုက်သည်။ဖျားကြီးဓလေကားကသူလည်းအသုံးပြုမှာပါပဲလား။ကျမနဲ့သူနဲ့ဓာတ်လေကားကြီးအခန်းချင်းချင်းလေးတစ်ခန်းနဲ့အတူသွားရမည်။ဟဲ့အေးမဖြစ်သေးဘူး။ဓာတ်လေကားခလုတ်ကြီးလင်းနေသည့်မင်းနီလေးအရာလေကားသည်ငါးချက်တွင်ရှိနေသည်။ငါးချက်မှအောက်သို့ဆင်းလာနေသည်။ကျမကိုယ်ကိုအနှဲငယ်ကျုံယူလိုက်ပြီးဓာတ်လေကားကြီးပြောင်းလဲနေသောတကားမျက်နှာပြင်မှနောက်ကလူကြီးအရေးကိုအကဲခတ်ကြည့်လိုက်သည်။အိုးသူကလည်းထိုတကားမျက်နှာပြင်မှတဆင်ကျမကိုအကဲခတ်နေပါလား။သူ့မျက်နှာမှာခက်နွမ်းနွမ်းပရည်နေရီခြောင်ကျနေသည်။မိမတရားကိုအန်တီရပြုဖို့အားထုတ်မိသူမဟုတ်နိုင်။ဟဲ့အဲ့အဲ့ဒါကိုဘယ်လိုလုပ်ပြီးကျမအသေးချာသိနိုင်မှာလဲ။ဓာတ်လေကဆင်းလာပြီ။လေးတက်မှရောက်ပြီ။သုံးတက်မှရောက်ပြီ။သုံးတက်မှခဏနားနေသေးတယ်။အချိန်ရသေးသည်။ခုချိန်မှာနောက်ထပ်ဓာတ်လေကဆင်းမိသူရောက်မလာရင်ရိုးရိုးလေကကနေတက်သွားဖို့စိတ်ပြောင်းပြစ်နိုင်သည်။ဓာတ်လေကကိုဆောင်ရတာစိတ်မရှိသလိုဟန်မျိုးနဲ့ပေါ့။သူ့ကိုမတင်ခါရမရောက်အောင်ပေါ့။တိုးတော့ကျမပေတေပြီးရနေမိသည်။ဥတေရတခုမှနောက်တခုတို့ချက်ချင်းပြောင်းလဲသည့်စိတ်မျိုးကျမကျင့်သာမရသည်လို့ဖြစ်နိုင်ပါသည်။တက်လီကပွင့်လာသည့်အခါကျမဖြစ်စေချင်သလိုအထင်းမှလူတယောက်မှထွက်မလာပါ။နောက်ထပ်လူလဲကျမတို့နာသူရောက်မလာပါ။ဒီလိုနေမင်ကျမနဲ့ထိုလူနှစ်ယောက်တည်းတက်လီကကိုစီးရသည်။ထိုလူက၄ထပ်သို့သွားမည်။ကျမက9ထပ်သို့သွားမည်။ခလုတ်လေးကိုနံပါတ်9ဟုနှိပ်လိုက်ပြီးမှဟုတ်ရဲ့လားကျမသွားရမည့်နေရာ9ထပ်ဟုတ်ရဲ့လားဟုမသိမချဖြစ်သွားသည်။ငါနဲ့တော့မိတက်လွန်လာပါလား။ကျမစာရွက်လေးကိုပြန်ဖတ်ဖို့အားထုတ်ရင်အန်တရဲ့အတွက်သတိလက်လွတ်ဖြစ်မသွားခြင်းထိုလူရဲ့အမှုအရာကိုမျက်စိတောင်မှအကဲခတ်နေရမည်မဟုတ်လားထိုလူတကယ်ပဲလေးတက်မှအပြင်ထွက်သွားတော့ကျမစိတ်တွေပေါ်ပါသွားသည်အာရုံနာမိပါသည်တိုးတော့ကျမကြောက်တတ်ပါသည်အရာရာကိုမယုံသင်္ခါစိတ်နဲ့စိုးရင်ကြောက်လန့်စိတ်ဘယ်တော့မှစပြီးဝင်လာမှန်းမသိတော့ပါကျမစာရွက်လေးကိုထုတ်ကြည့်လိုက်သည်908ပင်လယ်ပြာကွန်တိုအမေဘယ်စိုးလို့လဲကျမဤမှညာကရုတ်ရော့မသွားပါစိတ်သက်သာရာရမိ၏ကျမယောဂဘုဆူးမလာသေးပါအနေချင်းတော့မှတ်မိနေသေးသည်မှတ်ညံရုတ်ရော်လာသည့်အဖြစ်ကိုကျမတောင်းတခဲ့ဘူးသည်သို့တော့ကျမမိခြင်းသည့်ကိစ္စတွေကနှစ်ကာလတော်တော်ကြာမြင့်သည့်အချိန်တွေကဖြစ်ခဲ့သည့်ကိစ္စတွေကိုပါအခုဒီကနေ့မနက်ကကိစ္စမနေ့ကိစ္စဒါတွေကိုမမေ့ခြင်းပါအခုတော့ကျမမှတ်ညံတွေသည်မိခြင်းသည့်အရာကိုမမေ့ပဲမိလို့မဖြစ်သည့်လက်တလောကိစ္စတွေကိုမေ့ကုန်သည်လူအလိုနတ်မလိုက်နိုင်ဆိုသည့်စကားတကယ်ပဲမှန်ပါသည်ကျမမိကျင်သည့်အရာတွေရှိသည်ဥပမာလွန်ခဲ့သည့်နှစ်ပေါင်းများစွာတုန်းကကျမချစ်ခဲ့ဘူးသည့်လူတယောက်ကိုမိကျင်သည်အဲမဟုတ်ပါသူ့ကိုမိကျင်တာမဟုတ်သူ့ကိုချစ်ခဲ့မိသည်ဆိုသည့်အဖြစ်အပျက်အခြေအနေကိုမိကျင်တာငါနဲ့တော့ဘာဖြစ်လို့များအဲ့ဒီလိုပြန်ပြန်သတိရတိုင်းကိုကိုကိုရင်လဲရည်ချင်းစိတ်လဲပြက်အံ့လဲအံ့ဩမိ၏အချိန်ကာလကိုပြင်ယူလို့ရလျင်အဖြစ်အပျက်ကိုခဲပြက်နှစ်ပြန်ဖြတ်ပြီးပြင်လို့ရလျင်ပြင်လိုက်ခြင်းသည့်အရာတွေโอ้อายี้สิเกติยีเสียก้องติหนองดาริโกมะเมยยะเลยเยมจีบานาจินเสียไถ่ลั่นเสียก้องติหนองดาริโกมะเมยยะกางเยตะคุบาเวเสียเมบวากะอลนก้องติหุบะดูเบเปียวๆมะก้องติฉะตวยสิติอะมาดอสิเนมะติดอสิตะมาสุติสกะบงกะอะละกาทาเกดามะโหตุดอโกกุตะโลมะยะโลเตยะรากะตะมิโอนาเปไลติสีจอมยาลาหุโกโกโกตันตยะวนยามิอะฉีเนริภิลูนาเตตวาตวายะรากะตะมิโอผิดติဥပမာကျမမိခြင်းသည်အိမ်မရလို့ဟုညင်ညူလာသောကျမလူနာအဖွားကြီးတယောက်ကိုအဆုံနှင့်အသက်ရှူလန်းချောင်းတိတ်မကောင်းသေးမှန်သိပေမဲ့ဒါလောက်နဲ့တော့ဘာမှမဖြစ်တန်ကောင်းပါဟုဒါယာစီပင်5မီလီဂရမ်ကိုထက်ချမ်းချမ်းပြီးတောက်ဖို့ပေးခဲ့သည့်အဖြစ်ကိုကျမမိခြင်းသည်မိခြင်းပါသည်နောက်တရနေ့ရကြတော့ဖွားကြီးဆုံးသွားသည်ကျမပေးခဲ့သည့်ဆေးကြောင်များလားဥပမာကျမမိခြင်းသည်စီမာတတ်တော်ကလေးတယောက်ကိုစေယုံတင်ခိုင်းသည့်ခါစေယုံတို့မတော်နိုင်ပါဆရာမပဲကုပေးပါဟုလူနာချင်းတွေခေါင်းမာနေစဉ်ကကျမအတင်းအကျပ်မြင်လဲသွားခေါ်ခိုင်းတော့လေအခြေအနေတွေရှုပ်ထွေးလျက်မြင်လဲလဲရောက်မလားစေတောက်တာကနေ့လယ်ပိုင်းကျမကိုသူတို့လာခေါ်တာကညနေပိုင်းမှောင်ရင်ပြိုးစရင်ထဲကပူရဲခဲ့ပါအောင်ဆရာမရဲ့လူနာကလေးဤတုံတုံရီရီကုခဲ့ရမယ့်ငိုကြွေးတံအဲ့ဒီတုန်းကဒီဝေဒနာကိုကျမကုလို့မရဘူးစေယုံသွားမှရမှာဟုပြောခဲ့ပါ၏တို့တော့စေးယုံမှာပါစက်တဲ့ပိုက်ထည့်ပြီးအစာအိမ်ကိုဆေးပြရမှာဒါမှအထဲကဆေးတွေထွက်ကုန်မှာမရဘူးသွားကိုသွားရမယ်ဟုကျမဆေးအိမ်ပြန်ကောက်ဆွဲပြီးဇွတ်ထွက်လာခဲ့ဖို့ကောင်းသည်သ
သူတို့ကိုကျမအတင်းကျပ်မတိုက်တွန်းခဲ့မိလို့ကိုမျက်စိရှိမှမှပင်ကလေးအသက်ဆုံးခဲ့ရတာအဲ့ဒါကိုကျမမေ့ချင်သည်လူတယောက်ရဲ့ကံကျမဟာအတော်ကြောက်စရာကောင်းပါလားတကယ်လို့အဲ့ဒီကလေးဟာဆုံးဖြတ်ချက်မှန်ကန်တော့မိဘစီမံဖွားမြင်ခဲ့လျင်စေယုံဆိုတာကိုမကြောက်လန့်ရတော့အတိုင်းဝဲမှာဖွားမြင်ခဲ့လျင်ပြက်သားတော့ဆရာဝန်စီမံစေကုသခံယူခွင့်ရခဲ့လျင်ကျမအဲ့ဒီဖြစ်တယ်ကိုမေ့ချင်သည်သို့တော့ကျမမမေ့ခဲ့အဲ့ဒီလိုအဖြစ်တွေမိကျင်တာတွေအများကြီးကျမကိုကျမလည်းတန်တရားဖြစ်နေရပြီကျမဒီအကောင်းတွေထက်အဆိုးတွေကိုဘာဖြစ်လို့တတိယနေရတာလဲဥပမာကဗျာစာဆို National ဤကဗျာတွေကိုကျမဖတ်သည့်အခါ National ဤစကလုံးအလှအပအတွေးခေါ်အယူအဆကိုပဲလေးစားကြည့်ကြပေါ့ဘာဖြစ်လို့ National အသေးစိုးဖြင့်တည်ဆုံးခဲ့ရတာတတိယနေလဲအဲ့ဒါပုံမှန်မဟုတ်ဘူး National ဤကဗျာကိုဖတ်သူတိုင်းမေးကြည့်စမ်းပါကဗျာကိုရစ်မူရသည့်အချိန်မှာ National ၏အကြောင်းမလှတော့မချိမဆန်ဏိကုံကိုဘသူများသတိရနေလဲ။ဟွန်းဟွန်းဘသူမှမရှိနိုင်။ကျမကအဲ့ဒါတွေကိုဘာဖြစ်လို့မမေ့တာလဲ။ဂျပန်တို့ကတရုတ်တွေပေါ်ရက်ဆက်ခဲ့သည့်နန်ကင်းတိုက်ပွဲကိုကျမနဲ့ပါဆိုင်လို့အခုထိရင်ထဲမှာနာကျင်စွာခံစားကြောက်ရွံ့နေရတာလဲ။မေ့ပြလိုက်ပါလား။ဂျပန်စကားတွေဂျပန်သချင်းတွေကိုပဲခံစားပေါ့။မဟုတ်ဘူး။ကျမကစိုးရုံမှုတွေကိုမမေ့နိုင်။သမိုင်းကိုလည်းမေ့ကျင်သည်တင်ခဲ့ရသည့်သမိုင်းကအသေးဖွဲပါဖတ်ခဲ့ရသည့်ဖတ်နေသည့်သမိုင်းတွေကအကြီးအကျယ်ထိခိုက်မှုတွေရက်စက်မှုတွေအဲ့ဒါတွေကိုမေ့ပြလိုက်ပါတော့လား။ဘာဖြစ်လို့ကျမသွားရမည့်အခန်းဟာခုနှစ်ထက်လား၈ထက်လားဆိုတဲ့အချက်ကိုမေ့ရတာလဲ။ဟာအခုကိုပဲကျမဆင်းရမည့်အချက်ကဘယ်ထက်မှန်းမသိတော့။အချက်ပြမင်းကြီးလေးကခုနှစ်ကနန်းပါ။ဒါဖြစ်ကျမနှိပ်ခဲ့တာခုနှစ်ကနန်းပေါ့။ကျမသွားရမှာခုနှစ်ထက်ပေါ့။အခန်းနံပါတ်ဘလောက်လဲ။ကျမစာရွက်ကိုပြန်ကြည့်ရပြန်တယ်။908တော်ပါသေးရဲ့မှတ်စုမှတ်သားခြင်းဖြင့်ကျမကိုကျမအခြေမပြောင်းထိန်းနိုင်ပြီလို့အခန်း908မှာမေးလျော့ခြင်းသီအိုရီစာအုပ်ယူရန်နဲ့တကားခေါက်တော်လာဖွင့်သူကတငယ်ချင်းနှစ်ပေါင်းများစွာကခင်မင်ရင်းနှီးခဲ့သောတငယ်ချင်းဆရာဝန်အလုပ်ဖြင့်အလုံးအောင်မြင်ကြော်ကြားသူသူ့အမျိုးသားကအင်ဂျင်နီယာကန်ထရိုက်လုပ်ငန်းဖြင့်အောင်မြင်ကြီးပွားသူလာလာမရွှေမိထိုင်အောင်ကျမရှာရှိမထိုင်နိုင်ပါကျမနှစ်နာရီရောက်ပြန်ရမည်တို့တော့ခဏတော့ထိုင်ပါမည်တငယ်ချင်းကလည်းတကယ်တော့ကျမကိုအေးအေးဆေးဆေးအခန့်နိုင်မှာမဟုတ်ပါတငယ်ချင်းတိုက်တော့ဖြော်ရီကိုတောက်ပြီးအခန်းမှာဟိုးဟိုးတီးတီးစူးစမ်းကြည့်ဖြင့်ကြည့်ရင်တငယ်ချင်း၏တာသမီများအကြောင်းကိုနားထောင်ရင်း15မိနစ်လောက်တော့အချိန်ယူလိုက်သည်သူမိသားစုကြောင့်ကိုမိသားစုကြောင့်ပြောရတာအခက်ခဲမရှိကိုကလည်းကို့အဖြစ်တွေကိုပြောပြနိုင်သည်ခက်ခဲရတာကသူမေးလာသည့်မိကွန်းတစ်ခုဒီကဘီနေပဲသွားမှလဲအဲ့ဒါကမှအခက်ခဲကျမမမှတ်မိပါအမမီတော်တငယ်ချင်းကိုပြောပြရင်လည်းခဏခဏတွေ့နေကြမဟုတ်တော့တငယ်ချင်းကနားလည်နိုင်မှာမဟုတ်အထူးဆန်းတွေဖြစ်နေပြီဒီတခါသူ့ကိုပြန်ရှင်းပြရမည်ဒါကြောင့်ပြောစရာစကားတခုခုကိုအစားထိုးပြီးပြောလိုက်သည်ဘန်းပင်လေးနှစ်ပင်လောက်သွားဝယ်မလို့ဘာဘန်းပင်လဲနွေသားကြီးနွေသားကြီးဆိုရင်ငါညီမဝယ်နေကြဆိုင်ရှိတယ်မင်္ဂလာတုံ10မိုင်နားမှာဒီကနေသွားရင်ကဲနားထောင်လိုက်ပါခဏကြာရင်အဲ့ဒီနေရာကဘယ်နေလားဘယ်နေရာလဲဟုတ်ကျွန်မမေ့တော့မှာတငယ်ချင်းမရင်မိပါစေနဲ့တငယ်ချင်းကစိုက်နမယ်ကိုလည်းညွန်သည်စိုက်တွင်မှအပင်များ၏လှပပုံကိုရှင်းပြသည်စိုက်ရှင်၏ပညာကိုချီးကျူးသည်ကျမခေါင်းတညင်ညင်နှင့်နားထောင်နေခဲ့သည်နားထောင်ရင်းနှင့်တကယ်ပဲအဲ့ဒီကိုသွားချင်းစိတ်ပေါ်လာသည်လွေသားကြီးပန်းပင်ကိုပါစက်ကပြောလိုက်တော့လည်းတကယ်ကျမဝယ်ချင်တာကနှင်းစီပင်ဖြစ်နိုင်ပါသည်နှုတ်ဆက်ပြီးပြန်ထွက်သည့်အခါတငယ်ချင်းစီမှာစာအုပ်ယူဖို့မေး၏တငယ်ချင်းကမေးတတ်သူမဟုတ်ဟဲ့ရွှေမိနင်လာလားစာအုပ်ယူဖို့လေအော်အေးအေးဟုတ်ပါဟဲ့အာယုံနေများနေရတယ်ပဲတကယ်တော့အာယုံကိုလွှဲမချတဲ့မှာအယုံနဲ့မဆိုင်ဘူးလေဟာငါတို့အသက်40ကျော်လာလို့မှတ်ညံဆိုင်ရာအုံနောက်ဆဲတွေပျက်စီးကုန်ပြီ။သူ့ဆဲတွေပျက်စီးပုံနဲ့ကျမဆဲတွေပျက်စီးပုံကတော့တူနိုင်မည်မထင်ပါ။ကျမအပြင်ထွက်တော့တငယ်ချင်းကအပြင်ကိုဇွတ်လိုက်သည်။ဓာတ်လေကားစီဇွတ်ပို့သည်။ထို့အခါကျမဒီဘဲကိုသွားရမှာလဲဟုရေးထားသည့်စာရွက်ကိုသူ့ရှိမှထုတ်မကြည့်ဖြစ်တော့ပြီ။ဓာတ်လေကားတွင်ဝင်သည့်အခါကျမစာရွက်လေးကိုရှာရသည်။သို့သောစာရွက်ကကျမ၏လက်ပွေအိတ်ထဲမှမတွေ့။အထက်ထက်ရှာတော့လည်းမတွေ့။ဖယ်များရောက်သွားပါလေ။တငယ်ချင်းအိမ်မများကြကြံခဲ့လား။မဖြစ်နိုင်တငယ်ချင်းအိမ်မှာစာရွက်ကိုထုံမှမကြည့်ပဲမကြည့်ဘူးမဟုတ်လားမသေးချာပါကြည့်ဖြစ်ချင်းလဲကြည့်ဖြစ်မီကျမအတိလောက်ကိုမမှတ်မိပါဓာတ်လေကားရဲ့ကြံခဲ့လျင်တော့အခုကျမရက်နေသည်ဓာတ်လေကားကြံမြင်မှာတွေ့ရမှာပေါ့အခုမတွေ့ဘူးလေဒါဖြင့်ကျမဓာတ်လေကား၏အောက်ဆုံးကိုရောက်လာသည်ညင်ညီတတ်တဲ့ဓာတ်လေကားတကားပွင့်သွားတော့ခါအပြစ်မှအမျိုးသမီးငယ်တယောက်မတက်ရက်ဆောင်နေသည်ကိုတွေ့ရသည်ကျမအထွက်သူကအဝင်ကျမထွက်လာပြီးတော့စိတ်မကျေနပ်တဲ့ဖြင့်ဓာတ်လေကအခန်းလေးကျန်းကင်းကိုနောက်တစ်ချိန်လှည့်ကြည့်မိသည်စာရွက်အရေးရောင်ဆိုလို့ဆက်ကူဆုပ်လေးတစ်ခုမျှတော့မတွေ့ကျမဆက်လျှောက်လာခဲ့သည်ကျမကားမောင်းလာသည်ကိုတော့အလေးအကျင့်အရာဖြစ်နိုင်ခြင်းအရာမှတ်မိသည်သို့တော့ကားကိုကျမဘယ်နှမ်းမှရထားလဲကျမမမှတ်မိတော့ပါ
ကျမဘေးပတ်လေကကားရဲ့စခန်းမှာယထာတိကားတွေကျမလိုက်ကြည့်သည်ကျမဤကားနံပါတ်ကိုတော့အချိန်ကာလကြာမြင့်စွာမောင်းလာခဲ့သောကားဖြစ်လို့မှတ်မိသည်အယောင်ကိုလည်းမှတ်မိတာပေါ့တို့တော့ဘယ်မှာရက်ခဲ့တာလဲကဲပါလေဒီနာတဝိုက်မှာပဲရှိရမှာပေါ့ရှားရတာဗာများပင်မမ်းမှလည်းရှားပါဟိုသွားဒီသွားအရှိလျှောက်လိုက်နောက်လျှောက်လိုက်လုံနေတော့ကျမကိုလုံခြုံရေးဆောင်နေရအကူညီခြင်းပုံဖြင့်နားရောက်လာသည်ဘာကူညီရမလဲတဲ့ဟုတ်ပါရဲ့ကျမအကူညီလုံနေတာတော့အမှန်ပါပဲဘာကူညီပါလဲကျမရုတ်တရက်မဖြစ်နိုင်စဉ်းစားနေရတယ်။ဒါတို့တို့ကမတင်ကဖြစ်ရှင်ရတူတယ်။ဘာဖြစ်လို့လဲရှင်။အော်အမကဟိုဒီဒီလိုက်ရှာနေပုံပေါ်လို့ကားအများပြောင်းနေလားလို့။အော်ဟုတ်ပါရဲ့ကျမကားရှာနေခဲ့တာပဲ။ဟုတ်တယ်ရှင်ကျမကားကိုဘယ်မှာထားခဲ့မိမှန်းမသိဘူး။အမလာတော့ကဒီဂုံးတက်တိုင်းချင်းတက်ချင်းလင်တက်လာတာ။ကားကိုဒီမှာရက်ထားတော့မဖြစ်နိုင်ဘူးအောက်ဘက်တနေရာမှာဖြစ်မယ်ဗျ။သူတို့ကျမကိုဒီနေရာမှာမမြင်ရတော့တာလားသို့မဟုတ်မတင်ကားတာလား။ကျေးဇူးပါနော်။ကျမထွက်လာခဲ့သည်။ဘုံစင်ကားလန်းချင်းချင်းမှာကျမဘေးတို့တက်နိုင်သမျှကပ်ပြီးဆင်းလာတော့လဲကားတစ်စီးစားတာနေရာမရှိတဲ့ဖြစ်ရှေ့မှာတက်လာတော့ကားကကျမကိုမချောင်တာကျမကဘေးတို့ကက်ရက်အုတ်တိုင်းနဲ့ကြောကိုကက်ကိုကိုပြားနိုင်သမျှပြားနေအောင်ကက်ရက်ပြေးလိုက်တော့မှကားကရှေ့ဆက်တက်လာတယ်ကားမောင်တို့လူငယ်ကကျမကိုဂျိုကြည့်ကြည့်သွားတယ်ကျမတို့တဦးနဲ့တဦးအခုလိုမကျေနပ်စိတ်တွေမတင်ကစိတ်တွေနဲ့နေရတော့လူအတိုင်းဝိုင်းမှာမကျဉ်းချက်လုံးမူလားဒါကြောင့်ရှိရှိတုန်းကလူတွေကလူဦးရေ150လောက်ပဲအတိုင်းဝိုင်းလောက်ကြတာခက်ချင်းချင်းလေးပေါ့အကျေပြန့်ရင်မဟုတ်တော့ကိုလည်းသူတိသူလည်းကိုတိလူဖွဲ့စီမှာလူတအူးချင်းအပြန့်အလန့်အဝေးတဲ့နေပြီလူဦးရေက150ပဲဒီထက်မပိုဘူးဟုဖတ်ဖူးပါသည်လူ150ကျော်လာပြီဆိုတာနဲ့အဲ့ဒီလူဦးရေဟာအစုလေးတွေတိတိလေးတွေထက်ကွဲသွားပါတော့တယ်တဲ့ရှေဟောင်းကြောက်ကူခေတ်ကလူသားအုပ်စုတွေကိုကြည့်ရင်လေကိုမျိုးဆက်ကနေပေါက်ပွားပြီးစုစည်းနေထိုင်ခဲ့ကြတာနောက်မျိုးဆက်တစ်ခုပြီးတစ်ခု40မြောက်ထိလူဦးရေ150ပတ်ဝန်းကျင်လောက်ပဲဟုဆိုသည်။တနည်းပြောရရင်လူဦးရေ150ဆိုတာကို့အတိုင်းဝိုင်းအတွက်ခိုက်ရန်ဒေါသမရှိမကျေနပ်မှုမရှိအေးအေးချမ်းချမ်းနေလို့ရမယ်လူဦးရေအရေးအတွက်ပဲ။ဒါကြောင့်ပထမကဘာစစ်မှာမဟာမိတ်တွေရဲ့တက်မှာလူ150တန်းမပေါ်ဘူးတဲ့။လူတယောက်မှာကိုမိတ်ဆွေတွေရဲ့လိမ့်စာနဲ့ဖုန်းနံပါတ်တွေသိမ်းဆည်းရရေးမှတ်ထားတဲ့စာအုပ်ဆိုရင်အဲ့ဒီထဲမှာပါတဲ့လူဦးရေက150လောက်ပဲတဲ့။ဒါတော့နည်းနည်းများသွားပြီထင်ဤ။ကျမမှာတော့လိမ့်စာက150စာမိတ်ဆွေမရှိပါ။ကျမမိတ်ဆွေကလုံရောကျော50ပေါ့။ကိုနဲ့အတူတဆိုင်ထဲမှာဘီယာလက်ဖက်ရည်အတူရောက်လာတော့ရင်စိတ်ကတိကအောင်မဖြစ်ပဲခံနိုင်နေဆိုတဲ့လူဦးရေအတွက်က150လောက်ပဲတဲ့။အော်ဘလို့များသူတေသနာလုပ်ပြီးရှာထားပါလေ။စိတ်ဝင်စားစရာတော့ကောင်းပါသည်။ဒါဆိုလေ150စီးပဲအတိုင်းဝိုင်းတိတိလေးတွေနဲ့နေကြရင်မကောင်းလားဒါဆိုအာနာဆိုတာကိုလူစရာလို့အုံးမလားသူများအကျိုးစီးပွားပြက်အောင်ဖန်တီးဖို့လို့အုံးမလားနေပါဦးဒါတွေကြတော့ကျမဖတ်တာတွေမှတ်တာတွေမှတ်မိနေပြီအခုကျမကားရရနေရာကိုကြတော့ဘာဖြစ်လို့မမှတ်မိရတာလဲကျမတခုခုတော့မားနေပြီပျော်စရာတွေကိုတတိမရပဲဆိုးရွားမှုတွေစိတ်ညစ်စရာတွေကြောက်လန့်စရာတွေကိုချီတတိရနေတာအဲ့ဒါလေကျမတခုခုတော့မားနေပြီကျမကိုတယောက်ယောက်ကအကူအညီပေးနိုင်မလားအဲ့ဒီပုံကိုဟာဘယ်လိုလူမျိုးဖြစ်နိုင်မလဲ။သိပ္ပံပညာရှင်ဖြစ်မလား။အုံနောက်နဲ့အာယုံကျော်အထုကုဆရာဝန်ဖြစ်မလား။စိတ်ကျမ်းမာရေးဆရာဝန်ဖြစ်မလား။လောလောဆယ်တော့ကျမအိမ်ပြန်ဖို့ကားကိုရှာနေတုန်းဖြစ်ပါသည်။ဂျူဖတ်ရှုသူစိတ်မြမြစင်။ Okay ရှင်ကျမတို့ရဲ့ Essence Reader Channel လေးကိုလေဆက်ပြီးတော့ကြည့်တတ်နိုင်မှုအတွက်ပေါ့နော်။ဟို view လေးတွေလည်းအချိန်ကြာကြည့်ပေးပါ။ like လေးတွေလည်းကြိုက်တယ်ဆိုရင်ပေါ့နော်။ပြီးကြပါအောင်ရှင်။အားလုံးကျေးဇူးတင်နေပါတယ်ရှင်။မေးလျော့တဲ့